Hello အားလုံးပဲမင်္ဂလာပါ Tech City PS Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်တို့ခါမျှဝေပေးချင်တာတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ Excel ကိုသုံးပြီးတော့ဒီအသက်တွက်နေပေါ့နော်အသက်တွက်နေပြီးတော့လုပ်သက်တွေကိုဘယ်လိုတွက်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တကယ်လို့များ exercise 1 and 2မကြည့်သေးဘူးဆိုလို့ရှိရင်လည်း exercise 1 and 2ကိုတစ်ချက်သွားလေ့လာလို့ရပါတယ်เนาะငါ့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဆရာလေးတစ်ခွက်ဆွဲပြထားရပေါ့နော်အဲ့ဒါကျွန်တော်ရုံးတရုံးရဲ့ဒီအသက်ရဲပြီးတော့ဒီအသက်ရဲပြီးတော့ဒီသူရဲ့လုပ်သက်ပေါ့နော်အဲ့ဒါကိုဘယ်လိုတွက်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ Excel မှာကတခုရှိတာပါလဲဆိုလို့ရှိရင်တော့ဒီကိုယ့်ရဲ့ကွန်ပျူတာပေါ့နော်ကိုယ့်ရဲ့ဒီကွန်ပျူတာဒီ date ပေါ့နော်သူရဲ့ date ဒီအောင်နာလေး date အတိုင်းကိုကျွန်တော်ဒီမှာဆိုလို့ရှိရင်တော့17ရက်10လပိုင်း2023ပေါ့နော်အဲ့လိုမျိုးကိုကျွန်တော်တို့ဒီမှာသူ့ရဲ့ကွန်ပျူတာအတိုင်းကိုသွားရေးပြရမှာဖြစ်ပါတယ်အဲ့ဒါပြောချင်တာဘယ်လိုလဲဆိုလို့ရှိရင်တော့ဒီအောက်မှာကတကယ်လို့ပြအခုက17ရက်10လပိုင်း2023ပေါ့နော်အဲ့ဒါဖြစ်တဲ့ဟာကိုကျွန်တော်တို့ဒီအပေါ်မှာလအရင်ရှိရောက်လို့မရပါဘူးเนาะဒီကကွန်ပျူတာဆက်ထရရှိတဲ့အတိုင်းကိုကျွန်တော်ရိုက်ထည့်ရမှာဖြစ်ပါတယ်ပြောချင်တာကအခုကရက်အရင်လာတယ်ပြီးရက်လာနှစ်ပေါ့နော်အဲ့အတိုင်းပဲကျွန်တော်တို့ဒီကွန်ပျူတာထက်အတိုင်းပဲကျွန်တော်ဒီဘက်မှာလည်းရက်လာနှစ်လို့ရိုက်ရမှာဖြစ်ပါတယ်တကယ်လို့များလာရက်နှစ်အဲ့လိုမျိုးသွားပြီဆိုလို့ရှိရင်တော့ကျွန်တော်မရတော့ဘူးပေါ့နော်ဒီကွန်ပျူတာထဲမှာရှိတဲ့အတိုင်းသူ့ရဲ့ရက်လာနှစ်အတိုင်းပေါ့နော်အဲ့အတိုင်းလေးကိုရိုက်ရမှာဖြစ်ပါတယ်အဲ့ဒါလေးကိုပထမဆုံးအနေနဲ့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အခုဟာကဒီမှာstar mono ပြီးတော့ star name ပြီးတော့ဒီမှာက sex မင်းခရီးလာရောက်ကြရလားဆိုတော့ဟာမောဒါပွဲလက်မှာတွေပြီးတော့ဒီမှာဆိုလို့ရှိရင်တော့ဒီမှာတော့မွေတကရပေါ့နော်မွေတကရအဓိကဘာလို့လဲဆိုလို့ရှိရင်တော့ကျွန်တော်အသက်တက်ချင်တာဖြစ်တဲ့အတွက်ဒီမွေတကရသူ့ရဲ့မွေနေ့ကိုကျွန်တော်တည်ထားဖို့လိုပါတယ်ပြီးတော့ကိုဘယ်ချင်းကနေစတွက်မလဲပေါ့နော်ကျွန်တော်ဒီနေ့ပေါ့နော်ဒီနေ့17ရက်10လပိုင်း2023ရက်နေ့မှာဆိုလို့ရှိရင်တော့ဒီတယောက်ဥမမောပေါ့နော်ဥမမောအသက်ဘယ်လောက်ရှိပြီလဲဆိုတာတွေ့ချင်တယ်ဆိုလို့ရှိရင်တော့ဒီနေ့ဒီချိန်ရဲ့အချိန်နဲ့သူရဲ့ဒီဖက်ဟာသူရဲ့ birthday ကိုပေါ့နော်သူရဲ့မွေးနေ့ကိုမြောက်ပေးရမှာဖြစ်ပါတယ်အဲ့ဒါဘယ်လိုမြောက်ရလဲဆိုလို့ရှိရင်ကျွန်တော်တစ်ချက်ပြမယ်နော်ဘာပဲလုပ်ချင်ကျွန်တော်ပထမဆုံးအနေနဲ့ညီမျှချင်းရေးလိုက်ပါပြီးတော့ထိုးဆန်အတိုင်းကွင်းစားနဲ့စမယ်ပြီးတော့ကျွန်တော်ဒီမှာကသူ့ကိုအခုအချိန်ပေါ့နော်ကိုတွေ့ချင်တဲ့အချိန်ကနဲ့ပေါ့နော်အခုအကြဒီနေ့ကလည်းကျွန်တော်တွေ့မှာဖြစ်တဲ့အတွက်17ရက်10လပိုင်း2023အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ minus ကိုနှိပ်လိုက်ပါပြီးတော့ဒီမှာသူ့ရဲ့ birthday ကိုတစ်ချက်တော့နှုတ်ပေးလိုက်ပါပြီးတော့ compare ပြီးတော့ကျွန်တော်တို့ကအခုကသူ့ရဲ့မွေးတက်ကရဘဝန်တုံးမှာဖြစ်တဲ့အတွက်ဒီဟာတွေကိုကျွန်တော်တို့ကဘာနဲ့သွားစားမလဲဆိုလို့ရှိရင်တော့တစ်နှစ်နဲ့သွားစားရမယ်ပေါ့နော်365ရက်နဲ့သွားစားမှာဖြစ်ပါတယ်အဲ့တော့မှအစားကဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမြင်းချောင်းလေးပေါ့မြင်းချောင်းလေးပေါ့နော်အချောင်းလေးအားလေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့365နဲ့သွားစားမှာဖြစ်ပါတယ်အဲ့ဒါကိုအထက်တစ်ချက်နှိပ်လိုက်ပါနော်ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့32နှစ်ပြထားရပေါ့နော်ဒီမှာတက်သမနဲ့ပြနေတယ်အဲ့တက်သမဖြုတ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနာအပေါ်နာလေးရပေါ့နော်ဒီနာလေးမှာကျွန်တော်တို့နှစ်ခုရှိပါဒါကတက်သမတိုးစီရတဲ့ဟာပေါ့နော်ဒါကတက်သမရော့စီတဲ့ဟာပဲဖြစ်ပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါနော်ကိုရော့ချင်တယ်လို့ပေါ့နော်ဒီလိုလေးအစောနာကကျွန်တော်ဒီမှာတစ်ချက်အောင်နော်တက်သမပြနေတဲ့အချိန်မှာသူ့အသက်က31တက်သမ9လို့ပြထားရနော်ကျွန်တော်ဒီမှာသူညကိုဒီလက်သမမထင်းတော့ဘူးဆိုလို့ရှိရင်မရှိတော့မထည့်တော့ဘူးဆိုလို့ရှိရင်တော့သူကသူ့ရဲ့အနှစ်က32ဖြစ်သွားမယ်ပေါ့နော်အဲ့ဒါဘာဖြစ်လို့လဲဆိုလို့ရှိရင်တော့ရဲလာတွေပါနေတဲ့အတွက်ပေါ့နော်ဒီတက်သမနောဟာကသူရဲ့ရဲလာကိုဖော်ပြချင်တာဖြစ်တယ်အဲ့ဒါလေးကိုတစ်ချက်နားလည်စေချင်တယ်ပေါ့နော်ဒါကျွန်တော်ဆောနာတိုင်းတစ်ချက်တော့ပြသွားထားကြည့်မယ်ကျွန်တော်ဘာလို့ဆိုတော့ပြောစရာလေးရှိသေးတယ်နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်သူက31ပေါ့နော်သူနှစ်က31ဆိုတော့သူရဲ့တက်က31ဆိုတော့ကျွန်တော်ပြီးခဲ့တဲ့ exercise 1နဲ့2လိုမျိုးပဲဒီသူရဲ့ဒီ formula လေးကို copy တော့ကူးကြည့်အောင်ရမရပေါ့နော်ဒီလို copy တော့ကူးလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ minus တွေနဲ့ဒါပါရတဲ့အသက်ပေါ့နော်မမှန်တော့ဘူးအဲ့ဒါဘာကိုပြောချင်တာလဲဆိုလို့ရှိရင်တော့ဒီ
သူရဲ့အသက်ကကျွန်တော်တို့ဒီဟာကဘာနဲ့သွားဆိုင်လဲဆိုလို့ရှိရင်တစ်ဖက်မှာကဒီအသက်ကြောင်းလေးပဲရှိတာသူ့အောက်မှာမရှိတော့အခုဟာကကျွန်တော်တို့ဒီဟာနဲ့သွားမြောက်တာဒီဟာဖြေပါလဲဆိုလို့ရှိရင်တော့ဒါဖြေမှန်ပေါ့နော်အဖြေမှန်ပါလဲဆိုလို့ရှိရင်တော့ဒီက ဒီကနော် I1 ဒီ I1 အနှုတ် E4 တော့နှုတ်တာပြီးတော့ဒီအောက်ကဟာကိုတစ်ချက်သွားကြည့်မယ်ဆိုလို့ရှိရင်เนาะဒီမှာ I2 ဖြစ်သွားပြီเนาะဒီ I2 ဆိုတာဒီနေရာမှာရှိရမှာဒီနေရာမှာဒီမှာ I1 မဟုတ်တော့ဘူး I2 နဲ့ဖြစ်သွားတဲ့အတွက်ဒီလိုမျိုးပေါ်နေတော့တာမမှန်တော့ဘူးပေါ့เนาะအဲ့ဒါကိုမှန်အောင်ဘယ်လိုလေးရေးရမှာလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီအောက်ဟာလေးကိုကျွန်တော်တစ်ချက်ဖြတ်လိုက်အောင်မယ်เนาะဒီလေးလိုလိုက်အောင်မယ်ဒီမှာသူ့ရဲ့နေရာလေးကို double click လိုက်ပါပြီးတော့ခါကျွန်တော်တို့ဒီမှာအခုကI1 minus E4 ပေါ့နော်အဲ့လိုမျိုးဖြစ်နေတဲ့ဟာကိုကျွန်တော်ဒီ I ရှိမှတစ်ချက်ကလေးလိုက်ပါပြီးတော့ကျွန်တော်တို့ဒီကေတာဟိုဒေါ်လာဒီကေတာလေးပေါ့နော်ဒေါ်လာဒီကေတာလေးကိုတစ်ချက်ထည့်ပေးလိုက်ပါဒေါ်လာဒီကေတာ I ပြီးတော့ဒီ I နဲ့တင်းနေကြမှာတစ်ချက်ပြန်ထောက်ပေးပြီးတော့ဒေါ်လာလေးတစ်ချက်ထည့်ပေးလိုက်ပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော် enter နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ enter နှိပ်လိုက်ပြီးတော့ကျွန်တော်တို့အစောနာအတိုင်းပဲဒီဒါဟာလေးကို copy ကူးချလိုက်မယ်ဆိုလို့ရှိရင်တော့အသက်အမှန်သွားပြီပေါ့နော်အဲ့ဒါဘာကိုပြောချင်တာလဲဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဒီဒေါ်လာထည့်ရချင်းရဲ့အကြောင်းကတော့ဒီတစ်ကြောင်းထည့်ကိုပဲ share ယူချင်တာပေါ့နော်အတီးယူချင်တဲ့သဘောဖြစ်ပါတယ်အဲ့လိုမျိုးပြောလို့ရှိရင်တော့ပိုပြီးမှတ်ယူသွားချင်ပိုပြီးမှတ်ရလွယ်မယ်ထင်တယ်နော်ဒီဒေါ်လာပိုစကဒီတနေရာထဲကိုပဲအတိမပြုတယ်ပေါ့နော်ဒီအောက်ကဒီ I2 ရဲ့ I3 တွေနဲ့မဆိုင်တော့ဘူးဆိုတော့တဘောဒီမှာကဒေါ်လာ I ဒေါ်လာ1ဆိုတဲ့ဟာကဒီအကွက်တစ်ခုလေးကိုပဲဒီမှာထားတာဖြစ်ပါရဲ့နော်โอเคဒီလိုမျိုးအခုကျွန်တော်တို့ဒီဟာကတတမိုင်းနဲ့ပြနေတာဖြစ်တဲ့အတွက်အကူတို့ကိုစလဲလုပ်ပြီးတော့ကျွန်တော်ဆွမ်းနာပြောတဲ့အတိုင်းဒီဟာလေးတမလေးကိုဖြုတ်လိုက်ပါနော်မျက်ရှုပ်နေတယ်နော်အဲ့လိုမျိုးလေးဖြုတ်လိုက်ပါโอเคဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာအသက်ရပြီပေါ့နော်အဲ့လေးကိုကျွန်တော်ပြန်ဖြတ်လိုက်အောင်ပဲပါလို့ဆိုတော့နောက်တစ်ခါပြန်ရှင်းပေးမယ်နော်မရှင်းပါဆိုတော့ဒီမှာကျွန်တော်တို့ပထမဆုံးအနေနဲ့မြတ်ချင်းရေးမယ်ပြီးတော့ကွန်စာရေးပြီးတော့ကျွန်တော်တို့ဘာအရင်ရေးရမလဲဆိုလို့ရှိရင်တော့အမှန်တိုင်းတွက်ချင်တာဖြစ်တဲ့အတွက်ဒေါ်လာကိုအရင်ရေးပါပြီးတော့ဒီဟာက I1 ဖြစ်တဲ့အတွက် I ကိုတစ်ချက်နှိပ်ပေးလိုက်ပါ I အကြီးပေါ့နော်အကြီးလည်းရတယ်အသေးလည်းရတယ်ပြီးတော့ကျွန်တော်တို့ဒေါ်လာကိုပြန်နှိပ်ပေးပါပြီးတော့1ပေါ့ပြီးတော့ခမာ minus ပြီးတော့ကျွန်တော်တို့ဒီဟာလေးကိုတစ်ချက်တော့နှုတ်မယ်ပြီးတော့ compare ပြီးတော့အစား365 enter ဒါဆိုလို့ရှိရင်ဒီမှာ32ပြပြီဆိုတော့ကျွန်တော်ဒီဟာလေးကိုအောက်ကိုပြီးယူလို့ရပါပြီဒီလိုမျိုးဆွဲလိုက်ပေါ့နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့နားလိုက်မယ်ထင်တယ်နော်ဒါလေးကဒီမှာဆိုလို့ရှိရင်လည်းအောက်ကိုထောက်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီအပေါ်မှာနော်ဒီမှာS ဒေါ်လာ I ဒေါ်လာ1ဆိုတဲ့ဟာလေးကဒီတစ်ခုထဲလေးကိုအတီယူရှင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒေါ်လာကိုထပ်ပေးရခြင်းဖြစ်ပါတယ်နော်ဟုတ်ကဲ့နားလည်မယ်ထင်ပါတယ်ပြီးတော့ကျွန်တော်ဒီမှာတစ်ဖက်မှာပေါ့နော်service day ကျွန်တော်တို့လုတ်သက်ပေါ့နော်လုတ်သက်ကလည်းဒီအသက်တွေ့တာနဲ့တူတူပါပဲเนาะပထမဆုံးနေရင်မြချင်းရေးမယ်ပြီးတော့ကွင်းစားလေးရေးမယ်ကျွန်တော်တို့ဒီ17ရက်လပိုင်း2023နဲ့တွဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဟာလေးကိုပဲဒီတစ်ကွက်လေးကိုပဲ I1 တစ်ကွက်လေးကိုပဲယူမှာဖြစ်တဲ့အတွက်ဆွမ်းနာအတိုင်းမှာပဲဒီဒေါ်လာပူစံလေးကိုတစ်ချက်နှိပ်ပေးပြီးတော့ I တော့နှိပ်ပေးပြီးတော့ဒေါ်လာပြီးတော့1ပြီးတော့ကျွန်တော် minus ပေါ့เนาะ minus ပြီးတော့ကျွန်တော်တို့ကအခုအကြတော့လုတ်သက်မှာဖြစ်တဲ့အတွက်staff day ပေါ့နော်သူရစပြီးတော့အလုပ်ဝင်တဲ့နှစ်ကိုကျွန်တော်တို့သွားနှုတ်ပေးရမှာဖြစ်တယ်เนาะအဲ့လိုပဲပြီးတော့ compare ပြီးတော့အစားကျွန်တော်တို့ကနှစ်ကိုတီးချတာဖြစ်တဲ့အတွက်365ရက်နဲ့ကျွန်တော်စားမှာဖြစ်ပါတယ်ဒါပဲအထားနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ73နှစ်ပေါ့နော်အဲ့73နှစ်ကိုကျွန်တော်ကဆွမ်းနာအတိုင်းပဲဒီမှာဒီဘုံလို့ကိုဒီလိုဆက်လက်ပြီးတော့ဒီမှာအနောက်ကသူ့ရဲ့ဘာလေးပြဖြုတ်လိုက်ပေါ့နော်အစွမ်းနာ73ဖြစ်တဲ့ကျွန်တော်တို့ဒီတမဖြုတ်လိုက်မယ်ဆိုလို့ရှိရင်တော့14နှစ်ပေါ့နော်အစွမ်းနာကြတော့ဒီရှေ့ကဒီအသက်တွေ့တဲ့ချိန်ကပြောထားတဲ့အတိုင်းပေါ့နော်သူကလက်သမပါနေတဲ့ဟာဘာဖြစ်လို့လဲဆိုလို့ရှိရင်တော့ဒီမှာရဲလာတွေပေါ့နော်ကျွန်တော်တို့ကကွက်တီနှစ်မဖြစ်တဲ့အတွက်သူက
လက်တမနဲ့ပြပေးတယ်ပြီးတော့သူကလက်တမဖြုတ်လိုက်မယ်ဆိုလို့ရှိရင်เนาะသူကလို73 နှစ်ပေါ့เนาะဖြစ်သွားတယ်အဲ့လိုမျိုးပါပဲပြီးတော့ဒီမှာတစ်ခါနဲ့ကျွန်တော်တို့ဒီဟာလေးကို copy ယူလို့ရပြီเนาะโอเคပါဒါကတော့ကျွန်တော်တို့ဒီလုတ်သက်နဲ့အသက်တွဲနေပေါ့เนาะဒီဟာလေးကကျွန်တော်တို့လုတ်သက်နဲ့အသက်တွဲနေရဖြစ်ပါတယ်ဒီကနားလည်းမထင်ပါရเนาะဒီဟာလေးကကျွန်တော်တို့ကိုရုံးမှာပဲဖြစ်ဖြစ်ဒီကိုရဲ့တခြား company မှာပဲဖြစ်ဖြစ်အဲ့လိုမျိုးအသုံးများပါရเนาะအဓိကကျွန်တော်ပြောချင်တာကဒီရဲလာနှစ်တွေရေးတဲ့ချိန်မှာဆိုလို့ရှိရင်เนาะကိုကွန်ပျူတာပေါ့เนาะကိုကွန်ပျူတာမှာရှိတဲ့အတိုင်းသူရဲ့ရှိတဲ့အတိုင်းတကယ်လို့မျိုးကိုကွန်ပျူတာမှာကလာရဲနှင်းဖြစ်နေရဆိုလို့ရှိရင်ကျွန်တော်ဒီ Excel ပုံမှာဆိုလို့ရှိရင်လည်းအဲ့လိုမျိုးဒီကွန်ပျူတာထက်အတိုင်းပဲရိုက်ထည့်ပေးရမှာပေါ့เนาะအဲ့ဒါလေးကိုတစ်ချက်သတိမှုပေးပါဟုတ်ကဲ့ပါအားလို့ကျေးဇူးတင်ပါတယ်ဒါလေးနားလည်မယ်လို့မျှော်လင့်ပါတယ်เนาะဟုတ်ကဲ့အားလို့ကျေးဇူးတင်ပါတယ်ခင်ဗျာ